မင်္ဂလာပါကန်းကောနေပညာ channel ကနေပြီးတော့ထပ်မံပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာအဲ့တော့ Facebook profile မှာရှိတဲ့ YouTube channel နာမည်နှစ်ယုံနဲ့ YouTube video များကိုကြည့်လို့ရအောင်ဘယ်လိုလုပ်နိုင်ပါသလဲ Facebook profile မှာမိမိရဲ့ YouTube channel ကိုတိုက်ရိုက်ဝင်ကြည့်လို့ရအောင် YouTube link ကိုဘယ်လိုထည့်ရပါသလဲကန်းကောနေပညာ channel ကန်းကော knowledge sharing platform နေပြီးတော့ကြိုဆိုပါတယ်အဲ့တော့ကန်းကောနေပညာ channel ကို subscribe လုပ်ရတဲ့မိတ်ဆွေများလည်း subscribe လုပ်ပြီးတော့ဘေးက notification column ကိုလည်းတွေ့ပေးကြပါပြီးတော့ရင်ဗီဒီယိုများကိုလည်း like share comment လေးများပေးပြီးတော့လည်းအားပေးကြဖို့မှာကြပါရစေပထမဆုံးကျွန်တော်ဖုန်းထဲက Facebook ထဲကိုဝင်လိုက်ရအောင်ပါအဲ့တော့ပေါ်လာတဲ့မိမိရဲ့ account profile ထဲဝင်ဖို့ဒီရုပ်ပုံအပိုင်းလေးကိုနှိပ်ပေးလိုက်ပါအဲ့တော့ profile ဆက်မှတ်နာလေးပွင့်လာပါမယ်အဲ့တော့တချို့ဖုန်းနေမှာတော့ဒီအဆက်32ရင်ထိတ်ဆုံးတားမှာ edit profile ဆိုပြီးတော့ပေါ်ပါတယ်အဲ့တော့ဒီမှာတော့အဲ့လိုမပေါ်ပါဘူးဒီဖုန်းမှာတော့ဖုန်းရဲ့ profile မှာပဲမျက်နှာစာမှာပဲ edit profile ဆိုပြီးတွေ့ရမှာပါအဲ့ဒါကိုနှိပ်လိုက်ပါပြီးလို့ရှိရင်အောက်ကိုဆက်ဆင်းသွားရင် edit public details ဆိုတဲ့နေရာမှာနှိပ်ပေးလိုက်ပါယခုလိုစာမျက်နှာထပ်ပြီးပွင့်လာပါလိမ့်မယ်စာမျက်နှာရဲ့အောက်ကိုဆက်ဆင်းသွားလိုက်ပါ detail ပြီးရင် hobby feature ပြီးရင်အောက်မှာ link ဆိုတဲ့နေရာတွေ့ပါလိမ့်မယ်အဲ့ဒီမှာ add ဆိုတဲ့ဟာလေးကိုနှိပ်ပေးရပါမယ်အဲ့ဒီမှာတခါ add social link ဆိုပြီးတော့အဲ့ social link တန်းမှာပေါ်လာပါတယ်အဲ့ဒါကိုနှိပ်ပေးလိုက်ပါအဲ့လိုနှိပ်ပေးတဲ့ social link အကွက်ထဲထပ်ပေါ်လာတဲ့ select service ကိုနှိပ်ပေးလိုက်ပါအဲ့ဒီမှာကျွန်တော် social media အများကြီးတဲ့ YouTube ကိုရွေးပေးရပါမယ်အဲ့တော့ရွေးပေးလိုက်ပါအဲ့တော့အကွက်ထဲ YouTube ပေါ်လာပါပြီ။အောက်အကွက်ထဲမိမိပေါ်ပြလို့တဲ့မိမိ YouTube channel ရဲ့နာမည်ကိုရိုက်ထည့်ပေးရပါမယ်။အကွက်ထဲမှာမိမိ channel နာမည်ဖြစ်တဲ့ Kantkaw knowledge sharing platform ဆိုပြီးတော့ရိုက်ထည့်ပေးလိုက်ပါပြီ add social link ဆိုတဲ့အကွက်ထပ်မှာ Kantkaw knowledge sharing ဆိုတဲ့ channel name ရောက်နေပါပြီအဲ့တော့ပြီးရင်တော့အပေါ်က save ကိုနှိပ်ပေးဖို့အရေးကြီးပါတယ်အဲ့တော့ save ကိုနှိပ်ပေးလိုက်ပါ profile စာမျက်နှာမှာလည်းပဲအခုလို YouTube channel ရဲ့နာမည်ရောက်ရှိလို့နေပါပြီကိုယ့်ရဲ့ Facebook profile အောက်မှာအခုလို YouTube channel နာမည်ကိုဖော်ပြပေးထားတာတွေ့ရမှာပါနောက်တစ်နည်းကတော့ကိုယ့်ရဲ့ profile ထဲဝင်ဖို့ကိုဒီ account အပိုင်းလေးကိုနှိပ်လိုက်ပါပြီးရင် edit profile ကိုနှိပ်ပေးပါအဲ့တော့ profile page ရဲ့အောက်ဘက်ကိုဆင်းသွားပေးရပါမယ်ဆင်းသွားလိုက်ပါဆင်းသွားရင်အောက်မှာ edit your about info ဆိုတဲ့နေရာကိုနှိပ်ပေးလိုက်ပါအခုလိုစာမျက်နှာထပ်ပွင့်လာပါမယ်အောက်ကို contact info ဆိုတဲ့ဟာကိုတွေ့တဲ့အထိကိုဆက်ဆင်းသွားလိုက်ပါအဲ့တော့အောက်ဆုံးမှာ contact info ဆိုပြီးတော့တွေ့ပါလိမ့်မယ်အဲ့တော့ contact info ဘေးနာ edit ကိုနှိပ်ပေးလိုက်ပါဒီခုလိုစာမျက်နှာထပ်ပြီးပေါ်လာပါလိမ့်မယ်အဲ့တော့အောက်ကိုဆင်းသွားလိုက်ရင် social link ဆိုတဲ့အကွက်တွေ့ပါလိမ့်မယ်အဲ့ဒီ add social link ကိုဆက်နှိပ်ပေးလိုက်ပါအဲ့တော့ Instagram ဆိုတဲ့အကွက်ပေါ်လာပါလိမ့်မယ်အဲ့တော့ Instagram အကွက်ဘေးနားမှာရှိတဲ့မြားလေးကိုနှိပ်ပေးလိုက်ရင် social media အများကြီးပေါ်လာပါလိမ့်မယ်အဲ့ဒီတဲ့က YouTube ကိုရွေးပေးရပါမယ် social link မှာ YouTube ကိုရွေးပြီးသွားပါပြီပြီးရင်တော့သက်ဆိုင်ရာ YouTube ဘေးအကွက်မှာရှိတဲ့နေရာမှာ channel ရဲ့နာမည်ကိုရိုက်ထည့်ပေးရပါမယ်အဲ့တော့ဒီမှာ Kantkaw knowledge sharing channel platform ဆိုပြီးတော့ရိုက်ထည့်ပေးလိုက်ပါမယ်မိမိရဲ့ Kantkaw knowledge sharing channel အမည်ကိုရိုက်ထည့်လိုက်ပါပြီအဲ့တော့ကျွန်တော်ရိုက်ပြီးပြီဆိုရင်ဒီ save ကိုနှိပ်ပေးရပါမယ်အဲ့တော့ save ကိုနှိပ်လိုက်ပါ close ဆိုရင်တော့ contact info မှာ YouTube link ကိုပေါ်ပြပြီးသားဖြစ်နေတာကိုတွေ့ရမှာပါပေါ်နေပါပြီဒ
knowledge sharing ကိုနာမည်ကိုနှိပ်လိုက်လို့ရှိရင် Facebook ကို YouTube ဖွင့်ပေးဖို့ခွင့်တောင်းနေပါတယ် accept နဲ့ပြီးလက်ခံပေးလိုက်ပါဒါဆိုရင် YouTube ဖွင့်သွားပါပြီဟုတ်ကဲ့ပါယခုဆိုရင် profile မှာ YouTube link လေးလည်းပေါ်လို့နေပါပြီအဲ့ဒီ YouTube နာမည်ကိုနှိပ်လိုက်တာနဲ့ Facebook ကနေ YouTube ကိုဓာတ်ရိုက်ကြည့်ရှုလို့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါယခုဆိုရင် Kantkaw knowledge sharing platform ဆိုတဲ့ YouTube channel ကို Facebook ကနေဒါရိုက်ဝင်ကြည့်လို့ရနေပါပြီအဲ့တော့ဒီလိုနည်းနဲ့ YouTube channel ထောင်ထားတဲ့ဝါသနာရှင်မိတ်ဆွေများရဲ့ဗီဒီယိုများကို Facebook profile link ကနေတဆင့်ဝင်ရောက်ကြည့်ရှုနိုင်ကြပါတယ်အဲ့တော့ဒီလိုမျိုးဆောင်ရွက်ထားခြင်းအပြင် Facebook ဝင်ကြည့်တဲ့မိတ်ဆွေများနေပြီးတော့ YouTube link တွေတွေ့ရနှိပ်ရကနေတဆင့်မိမိတို့ရဲ့ YouTube ဗီဒီယိုများကိုဝင်ရောက်ကြည့်ရှုလေ့လာနိုင်ကြပါတယ်ပြီးတော့ဒီလိုမျိုးဝင်ရောက်ကြည့်ရှုခြင်းအပြင် view တွေများမယ် like တွေများများရနိုင်တယ် subscribe များများရလာမှာဖြစ်ပါတယ် watch time များများရပြီးတော့သတ်မှတ်တဲ့ criteria ပြည့်မီက channel monetization လည်းအရာများမယ်ပြီးတော့ channel လည်းအောင်မြင်ပြီးတော့ဝင်ငွေလည်းတိုးပွားလာစေနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိုက်မယ်လို့မျှော်လင့်ပါတယ်ဒါကြောင့်မလို့ပဲကျွန်တော်ရဲ့ကန်းကွန်နေပညာ channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေများကလည်းမမေ့မလျော့ပဲ channel ကို subscribe လုပ်ပေးကြပါပြီးတော့ဗီဒီယိုလေးကိုပဲနှစ်သက်ရင် like share နဲ့ comment လေးလုပ်ပြီးတော့အားပေးကြပါနောက်ထပ်လာမယ့်ဗီဒီယိုမှာဆက်လက်စုံစည်းကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်